လောင်းမင်္ဂလာပါ MYDDC ကွန်ပျူတာသင်တန်းရေကျိုးချန်နေရာနေပြီးတော့ကျိုးဆိုလိုက်ပါတယ်ကျွန်တော်ဒီနေ့ညဝေးပေးတော်မယ့်တင်ခင်းစာကတော့ပေါ့နော်ဒီဗီဒီယိုစကားတော်တော်များများမှာတွေ့ဖို့တဲ့ဒီ habit ဖြစ်ဖြစ်ပေါ့เนาะဒါကတော့ Google ကဒေါင်းလေးရပါတယ် habit ဒီနှလုံးပေါ့เนาะဒါဒါလေးကိုကျွန်တော်တို့ကဒေါင်းမယ်ဒေါင်းမယ်လင့်ကိုလေကျွန်တော်ဗီဒီယို description အောက်မှာထည့်ပေးထားမှာဖြစ်ပါတယ်အဲ့ဒီ link ကနေပြီးတော့ဝင်ဒေါင်းမယ်ပေါ့เนาะရလာပြီဆိုရင်ကျွန်တော်တို့ကဒီနေရာမှာဒေါင်းလုဒ်ဆိုတဲ့နေရာမှာပေါ့เนาะအဲ့ဒါလေးကိုကျွန်တော်ကယူလိုက်မယ် ဒီနေရာမှာဖော်တာတခုစောက်လိုက်မှာပေါ့နော်အဖော်တာစောက်မယ်ပြီးရင်ကျွန်တော်ကဒီနေရာမှာ habit လို့ပဲ heart ပေါ့နော် heart beat habit လို့ပဲ နာမည် ပေးလိုက်မှာပေါ့နော် habit ပြီးရင်ကျွန်တော်တို့လည်းဒီ habit ထဲမှာဖြစ်မယ်ဖြစ်ပြီးတော့ဒီ AE ကိုဖွင့်မယ်ပေါ့နော် Adobe After Effects တခင်းစာဆိုတော့ After Effects ကိုဖွင့်လိုက်ပါမယ် ဒါဆိုရင်တော့ဒီနေ့ဒါရလာပြီဆိုရင်ကျွန်တော်တို့ကဒီနေရာမှာ new project ဆိုပြီးတော့ယူပါမယ် after ဖက်မှာအလုပ်စလုပ်မယ်ဆိုရင် new project ယူပေးရပါတယ်အဲ new project မှာထပ်ပြီးတော့တခါ composition တခုယူရပါတယ်အဲ composition နာမည်ကိုကြတော့ကျွန်တော်တို့က habit လို့ပဲနာမည်ပေးလိုက်ပါမယ် habit habit ပေါ့နော် habit လို့ပဲနာမည်ပေးလိုက်ပါမယ်ပြီးရင် ကျွန်တော်ဒီမှာရွေးထားတဲ့ပုံစံအတိုင်းကိုလိုက်ပြီးတော့အကောင်လိုက်ရွေးရမှာဖြစ်ပါတယ်ပြီးရင်တော့ okay ကိုနေပေးလိုက်ပါဒါဆိုရင်တော့ကျွန်တော်တို့က composition တစ်ခုရလာဖြစ်ပါတယ်အဲ composition မှာဒီနေရာလေးမှာ project panel လို့ခေါ်တဲ့အဲ project panel မှာ double click နှိပ်ပါမယ် double click နှိပ်ပြီးရင်ကျွန်တော်က desktop ကိုသွားမယ် habit ပေါ့နော် habit ဆိုတဲ့ png file ကို import လုပ်လိုက်ပါမယ်အဲ habit ကိုဒီထည့်မှာဆွဲထည့်လိုက်ပါမယ်ဒီလိုမျိုးပေါ့နော်ဒါကကြတော့ transparency ဖြစ်နေတာပေါ့နော်ဒီလိုမျိုး transparency ဖြစ်လို့ရှိရင်အဆင်ပြေပါပြီအဲဒါမှမဟုတ်လည်းကျွန်တော်ဗီဒီယို description အောက်မှာထည့်ပေးထားလို့ရှိရင်ဒီနေရာရောက်သွားမယ်ဒါ download ကို နှိပ်ပါမယ် download မှာကိုလိုချင်တဲ့ site ကိုရွေးရှင်ပြီးတော့ download လိုက်ရုံပါပဲကြည့်ဒါဆိုရင်တော့ အခုကျွန်တော်တို့စီမှာရောက်နေတဲ့ဒီ habit နှလုံးပုံလေးပေါ့နော်ဟာတ်ပုံလေးကိုကျွန်တော်တို့ကမလုပ်မလဲဆိုတော့ effect ခုထည့်ပါမယ် effect ထည့်မှာဖြစ်တဲ့အတွက် effect and preset ဆိုတာရှိပါတယ်ဒီနေရာမှာမရှိရင်လည်းတခြားနေရာလေးတွေမှာရှိနေတတ်ပါတယ် ဒီနေရာလေးမှာပဲရှိရှိသို့မဟုတ်ဒီနေရာလေးမှာပဲရှိရှိပေါ့နော်ရှိနေတတ်ပါတယ်အဲ့နေရာမှာကျွန်တော်တို့က BULG ဘာရှ်ဆိုပြီးတော့ရှိပါတယ်ပေါ့နော်BULG ဘာရှ်အဖက်ပေါ့နော်ဘာရှ်အဖက်ကိုထည့်လိုက်ပါမယ်နော်ထည့်လိုက်အခုလောဆယ်တော့ဒီမှာမရှိသေးဘူးနော်အဲ့ခါကျတော့ကျွန်တော်တို့ကဒီဘာရှ်ဘက်ကိုဒီမှာဆွဲထည့်လိုက်တာပေါ့နော်ဒီမှာဆွဲထည့်လိုက်တဲ့အခါမှာကျွန်တော်တို့အဲအဲ့ကောင်လေးကိုပမာပဲထားလို့ရတယ်နောက်ကြည့်ပြလို့ရတယ်ဟောဒီလိုမျိုးလေးပေါ့နော် ကိုလိုချင်တဲ့နေသားလေးတွေကျွန်တော်ကြည့်ပြလို့ရမှာဖြစ်ပါတယ်အော်ဒီနားလေးမှာပေါ့နော်ကိုလိုတဲ့နေရာမှာရွှေထားပြလို့ရပါတယ်ကိုခုံချင်တဲ့နေရာကိုရွှေထားပြလို့ရတယ်ဒါကကြတော့ကျွန်တော်တို့နှလုံးခုံတဲ့ပုံစံလေးပေါ့နော်ဒီနေရာလေးမှာနော်အခုကျရင်ဒီနေရာမှာကြံခဲ့တယ်သူ့ကိုကျွန်တော်တို့ကရွှေတဲ့အချိန်ဒီမှာရှင်ဘာတွေ့ရှိမလဲသူကပန်ဘိုင်းတူပန်ဘိုင်းတူလေးနဲ့ ရှင်းရလေရတယ်ပေါ့နော်အဲဒါကတော့သူကဒီကောင်ရဲ့စင်တာเนาะစင်တာเนาะစင်တာအဲ့ဒါเนาะအဲ့ဒါကဘာမှမဖြစ်ဘူးအဲ့ဒါနဲ့အဲ့ဒါကိုတော့တွေးနေကြရမလို့ကျွန်တော်တို့ဒီ brush effect ကိုကျွန်တော်တို့ကဒီဘက်မှာဆက်လက်ရှင်တွေးရှိတယ်အဲ့ဒါကိုယူလာပေါ့နော်ကိုဗေနာမှာထားရှင်တယ်ထားရှင်တဲ့နေရာမှာထားမယ်အဲပြီးရင်ဒီနေရာမှာကျွန်တော်တို့က00
ဒီကောင်လေးကိုတော့အခုဒီမှာလှုပ်ရှားမှုနေရှိနေမှာမဟုတ်သေးဘူးမဟုတ်သေးဘူးဆိုတော့ကျွန်တော်တို့ကဘာမှမလိုအပ်သေးတာပေါ့နော်အဲ့ခါကျကျွန်တော်တို့ဒီဟွန်ကီကိုနေလိုက်တယ်ဟွန်ကီကိုနေလိုက်ရင်ဒီဘက်ကိုရောက်သွားမယ်ပေါ့နော်ဒီဘက်ကိုရောက်သွားတဲ့အခါမှာကျွန်တော်တို့ကဒီစိုက်ကိုနည်းနည်းကြီးပေးလိုက်မယ်နော်ပို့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 ပြီးတော့တိတာမြင်တာအောင်ဆိုပြီးတော့ကျွန်တော်လှုပ်တာဖြစ
lockdown le chi lai dai kha ma paw na di ba shi phat ka be na ma shi ne la ah di na le ma shi ne da di na le ma shi ne da tu a da lou sha mo raw ba ma shi ma mo de u chuno lo ya di ma 00 tha pe da phit de twat paw na ai ka ja ya ya di ma tipa radius ko 25 law tha lai ma tipa radius ko 25 law tha lai ma paw na tha lai pi da chuno ho de di ba shi height paw na ba shi height บาชไฮก็ดีเนี่ยมากิฟินพลไลท์เดกิฟินพลไลท์ไปแล้วดีเนี่ยมาบาชไฮท์ปอนะตัวอะแฟตเตียวมูตัวอะมูอ่ะรอดีบาชไฮท์มาเป็นมูที่บาร์เดไอ้บาชไฮท์มาจ้ะ 0 สุบิรอดิบะมาจ้ะรอกิฟินตะลงพ่นนะเปลี่ยนดิออกมากิบบัวอยู่ก็ไหนละแม้ดิออกมาเลียป่ะเนาะดิฮาร์ทเลียร์โหยืนแม้ยืนปิรอตัวก็อยู่ก็ไหนละดิอยู่ก็ไหนละพี่เห็นจ้ะรอเวนสักันลောက်ก็ตอไล่มั้ยดาจ้ะเวนสักันป่ะเนาะอะแล้วเมื่อวันนั้นจ้ะรอเวนสักันลောက်ท้าขึ้นนะนำมาเปลี่ยนชวยขึ้นในส่วนเลยชวยลงยาบาเลยไอ้ขาจ้ะจ้ะรอดิเนี่ยมา เราทำอะไรสิเราจะเช่าเราปะนะ0.5เราทำอะไรตัวเนาะ0.5เราทำอะไรได้เปลี่ยนดินยามาดามิโอเล่ปะเนาะดามิโอเล่ดามิโอเล่โหจังหวะเรามียามาพิบาร์เลยกว่าไอ้เด็กกูปูบีร์ว่าเอามาเล่นดินยามาเช่นเดี๋ยวมาเต็มไปเลยอะไรโหดินยามาเล่มาปะเนาะเช่าเลยอะไรเต็มเลยอะไร ดาเลียรอโลโลจีเนนี่ดาวจังเราก็จะไปโลยามาพี่บ่าเลยเตปาเรดิอัสก็ตรงเส้นก็เราทาไล่ปะเนาะปีเห็นเด็กของเลวเลยโลจีเนนี่ดาเราก็จังเราอยู่บ่าเลยเวนพอยเวนเราทาไล่ดีนี่ดาเลพี่ละไหมดาเซนดีลมโยพี่ละละปะเนาะดาเรานั่งลงคงได้ปุ่งยามโยปะเนาะแกอะไรวะเด็กข้าจังเราดูว่าแนวแท้บาโลโลยาเฟลจีรอ ดีนี่อะไรมาปนนะดีบาชไฮท์ดีพักโก้ดีพักโก้ลามะรู้ว่าดีดีนักคู่กูจะเอาบาลูมาเลยสุดหรอรักลีทาวไลเดอร์รักลีทาวกิฟเฟอร์ซิสเต็มกิฟเฟอร์ซิสเต็มกิฟเฟอร์ซิสเต็มบีเฮอีซีอีซีบีดอเอฟไนโอเนลไลเดอร์ปนนะอีซีอีซีเอฟไนโอเนลไลลูชิแอนดีลูมิโอพิทอมเฮปีแอนจอร์รู้ว่ากราฟเอ็ดดิตาเทวันเฮกราฟเอ็ดดิตาดีนามาชิบาร์เฮดีกราฟเอ็ดดิตาโอเนลไลบ้านเนลไลลูชิแอนดีลูมิโอกราฟตะคูจัลลามาพิบาร์เฮไอ้ที
ဒါတော့ပုံစံတွေကတော့ကိုမင်းမင်းဆိုင်နေတဲ့ပုံစံလေးတွေကိုကျွန်တော်တို့ဟာအယူသုံးလို့ရပါတယ်နော်။ ကဲဒါတော့အဒီကကျွန်တော်ကိုလိုချင်တဲ့အနေထားလေးတွေရောဒီမှာစံကြည့်လို့ရပါတယ်နော်ကဲဒါဆိုရင်အခုကျွန်တော်တို့တွေ sorry အခုဒီလောက်အနေထားထိကိုရရည်ကိုလိုချင်တဲ့အနေထားကိုရရည်ဆိုရင်ကျွန်တော်တို့ကဘာလုပ်လို့လဲဒီနေရာလေးမှာဒီဘက်ကကောင်လေးတွေကိုလည်းကျွန်တော်တို့ကစံတုံးကြည့်လို့ရတာပေါ့နော်။ ဒီဘက်မှာဒီပုံစံလေးတွေရှင်းမယ်ပုံစံလေးတွေကအများကြီးရှိပါတယ်။အဲ့ဒါဆိုတော့အခုကျွန်တော်တို့ကဒီလိုမျိုး
ဖြစ်လာပြီဆိုရင်ရပြီ ဒါဆိုအခုဒီဖာရှိုက်ဆိုတဲ့နေရာလေးမှာဖာရှိုက်ဆိုတဲ့နေရာလေးမှာအော်တာရယ်ကလေးရယ်တစ်ချက်နှိပ်လိုက်မှာပေါ့နော်အော်တာရယ်ကလေးရယ်တစ်ချက်နှိပ်လိုက်ပြီးတော့ဒီဘက်ကိုဒီ ဒီလိုမျိုးလောလောထဲခါကြတော့တစင်းပြန်ကြည့်ရအောင်ဘယ်လိုပုံစံမျိုးပေါ်လာမလဲပေါ့နော်ဒါမျိုးလေးပေါ့နော်ဒါမျိုးလေးနော်အဲ့ဒီအဖက်ကတော့ဒီဘတ်အဖက်လိုလေးခေါ်တယ်အများတော်အဖြစ်ယူကျူးမှာအတင်များတာကတော့ဒီအဖက်ကိုကြတော့ဟာဘစ်ပေါ့နော်ဟာဘစ်အဖက်လို့တောင်းနှုံးပါတယ်ဒါဗစ်ဆိုအဖက်တေဖန်တီးရဲ့အခါမှာဒီအဖက်လေးတွေကိုတုံးပြီးတော့နှလုံးခုန်နှုံးကိုဒါအနီမေးရှင်းလုပ်ကြတ
ဒီနေ့ကအတူပြီးအပ်တာဖက်လည်လာနေတဲ့အကြောင်းပြောင်းသားများအတွက်အကျိုးတစုံတစ်ခုရှိခဲ့မယ်ဆိုရင်လိုက်ခင်ရှယ်လက်ဖြင့်အပေးဖို့တောင်းဆိုပါတယ်အားလုံးပဲကျေးဇူးတင်ပါတယ်ခင်ဗျာ